အားလုံးမင်္ဂလာပါဗျာကျွန်တော်ကတော့ Nobel ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတို့ကိုမကြသေးခင်အချိန်ရမှာ PUBG Mobile ကနေ glitch error တစ်ခုထွက်ရှိထားတာရှိပါတယ်ဗျာဒီမှာတငယ်ချင်းတို့အနေနဲ့ game နဲ့ကိုကျွန်တော်ဝင်လို့မရတဲ့ glitch error ပဲဖြစ်ပါတယ်ဗျာဘယ်လို glitch error လဲတငယ်ချင်းတို့အနေနဲ့သိထားသင့်ပါတယ်ဗျာဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ impressiveโอเคဒါဆိုကျွန်တော်ပထမအဦးဆုံးတငယ်ချင်းတို့အနေနဲ့ PUBG Mobile လို့ Facebook နဲ့ချိန်ထားတဲ့ဆိုရင်ဒီမှာတငယ်ချင်းတို့အနေနဲ့လက်ရှိမှာ lockout မလုပ်မိပါစေနဲ့ဗျတငယ်ချင်းတို့အနေနဲ့အခုကျွန်တော် PUBG Mobile လို့ lockout လုပ်မိသွားပြီဒီမှာကျွန်တော် Facebook တစ်ခုတည်းနဲ့ချိန်ထားတဲ့ဆိုရင်တငယ်ချင်းတို့အနေနဲ့ game နဲ့ကိုပြန်ဝင်လို့ရမှာမဟုတ်တော့ပါဘူးဗျဒီမှာကျွန်တော်တငယ်ချင်းတို့ကိုလက်တွဲဖော်ပြပေးပါမယ်ဗျဒီမှာကျွန်တော် game နဲ့ကိုအခုဝင်လိုက်ပြီဗျဒါကျွန်တော် Facebook နဲ့ချိန်ထားတဲ့ account ပဲဖြစ်ပါတယ်ဗျတကယ်ကျွန်တော်အနေနဲ့ Facebook, Gmail, Twitter အဲ့ဒါတွေနဲ့တခြားကျွန်တော်အကောင့်ကိုပေါ့ဗျာနှစ်ခုချိန်ထားတယ်ဗျာ Facebook နဲ့လည်းချိန်တယ် Twitter နဲ့လည်းချိန်တယ်နောက်တစ်ခုကကျွန်တော် Facebook နဲ့ချိန်တယ်ဒီမှာနောက်တစ်ခု Twitter နဲ့မချိန်ဘူး Gmail နဲ့ချိန်တယ်ဒီမှာကျွန်တော် PUBG Mobile လို့အကောင့်နှစ်ခုနဲ့ချိန်ထားရင်တော့ပြဿနာမရှိပါဘူးဒီမှာကျွန်တော် Facebook တစ်ခုတည်းနဲ့ပဲချိန်ထားတယ်ဆိုရင်တော့ lockout လုံးမမထွက်မိပါစေနဲ့ဗျာတကယ်ချင်းတို့အနေနဲ့ lockout လုပ်လိုက်တာနဲ့ဒီမှာတကယ်ချင်းနဲ့မြင်တဲ့အတိုင်းပဲကျွန်တော် lockout ထွက်လိုက်ပါတယ်ဗျာဒီလိုမှကျွန်တော် login ပြန်ဝင်တဲ့အခါဘလို့မှကျွန်တော် login ဝင်လို့မရတဲ့glitch error ဖြစ်နေတာပဲဖြစ်ပါတယ်ဒီ error နဲ့ပတ်သက်ရင်မှာ PUBG Mobile Discord server မှာလူတွေတော်တော်များများဒီမှာကျွန်တော် report တင်နေတာကိုတွေ့မြင်ရမှာဖြစ်ပါတယ်ဘာကြောင့်ဖြစ်တာလဲပေါ့ဒီကကျွန်တော် Facebook နဲ့ login ဝင်လို့မရတဲ့ error ဒီမှာကျွန်တော် PUBG Mobile ဘက်ကနေဗာပြောထားတာရှိလဲဆိုတော့ဒါတော့ကျွန်တော် Facebook ရဲ့ error လို့ပြောတာမျိုးတော့ရှိပါတယ်ဗျဒါပေမဲ့လည်းကျွန်တော် fix လုပ်ဖို့အတွက်တနားရီနှစ်နာရီနောက်ဆုံးဗျဒီကကျွန်တော်မနှက်ပိုင်းတစ်ခုလုံးလည်းကုန်သွားနိုင်ပါတယ်ဗျဒါကြောင့်တကယ်ချင်းတော့အနေနဲ့လက်ရှိမှာ Facebook နဲ့ချိန်ထားတယ်ဆိုရင်လုံးဝကျွန်တော် lockout မထွက်မိပါစေနဲ့လို့ကျွန်တော်ပြောလိုပါတယ်ပဲ lockout ထွက်မိသွားတဲ့တငယ်ချင်းတွေအနေနဲ့လည်းဘာမှစိတ်မပူပါနဲ့ login ဝင်လို့မရဘူးဆိုရင်ဒါလက်ရှိမှာဖြစ်နေတဲ့ကျွန်တော် Facebook နဲ့ဒီ PUBG Mobile ရဲ့ glitch error ပဲဖြစ်ပါတယ်ဗျမကြခင်အချိန်မှာကျွန်တော်ပြန်ပြီးမှ login ဝင်လို့ရမှာပဲဖြစ်ပါတယ်ဗျဒီ video ကိုကျွန်တော်တင်ပြပေးတဲ့ UI ချက်ကတငယ်ချင်းတို့အနေနဲ့ game နဲ့ကို login ဝင်လို့မရတော့ဘာများဖြစ်နေပါလိမ့်ဆိုရင်မှနည်းနည်းစိတ်ပူနေမယ်ထင်လို့ကျွန်တော်ဒီ video လေးကိုတင်ဆက်ပေးလိုက်တာပဲဖြစ်ပါတယ်ဗျလက်ရှိတငယ်ချင်းတို့အနေနဲ့ Gmail တွေပါတယ် Twitter တွေပါတယ်နဲ့ချိန်ထားတယ်ဆိုရင်တော့အသာလေး game ကို solo ရပါတယ်ဗျ Facebook တစ်ခုတည်းနဲ့ချိန်ထားတဲ့တငယ်ချင်းတွေအတွက် Facebook ကနေလက်ရှိအချိန်မှာ lockout မလုပ်မိပါစေနဲ့လို့ကျွန်တော်ပြောလိုပါတယ်ဗျ Okay ဒါဆိုတငယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျအခုလို video ကြည့်ရှုပေးတဲ့တငယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျ